တခါတော့ငါပေါ့ကျွန်တော်နေတဲ့ရွာမှာလူတိုင်းမသွားရဲတဲ့နေရာတစ်ခုရှိတယ်အဲ့ဒါကရွာအနောက်ဘက်ပိုင်းအိုးမင်းပြီးအမြင့်တွေမြေပြင်ပေါ်ထွက်နေတာတော့မဖြိုခွဲရဲကြရဲ့ထိန်ပင်အကြီးတပင်အောင်နေ့ခင်းမှာတော့ပင်ကရိုးရိုးပင်ပဲဒါပေမဲ့နေဝင်ပြီးရင်အဲ့ဒီနေရာကိုလေတောင်မတိုက်ရဲတယ်လို့တိတ်ဆိတ်သွားတယ်ရွာကြီးကဲကပြောတတ်တယ်ထိန်ပင်အောင်ကိုနေဝင်ပြီးတော့မသွားနဲ့ခေါ်တန်ကြားရင်တော့ပြန်မကြည့်နဲ့ဒါပေမဲ့လူငယ်တွေကမယုံဘူးတညကိုအောင်နဲ့သူ့တငယ်ချင်း2ယောက်ဘီယာတောက်ပြီးပြန်လာရင်ထိန်ပင်အောက်ကိုဖြတ်မိသွားကြတယ်အဲ့ဒီအချိန်မှာပဲအာဆိုတဲ့ချောက်ချားစရာခံကြတယ်ကြည့်နေလုံးဝလက်မကြည့်နဲ့ဒါပေမဲ့ကိုအောင်ကနောက်ကိုလှည့်ကြည့်လိုက်ထိန်ပင်အောက်မှာလူကြီးတစ်ယောက်လိုအရေးကြီးခြေမထောက်ပဲမြေပြင်ပေါင်လွင့်နေသလိုမျက်လုံးကမိခိုးရောင်နဲ့လင်းလက်နေတယ်အဲ့ဒီအချိန်ကိုအောင်ရဲ့နာမှာတိတ်လေးအတန်တစ်ခုကပြောလာတယ်နင်ကငါ့ကိုမြင်တဲ့လူနောက်ဆုံးမဖြစ်ပါစေနဲ့ကိုအောင်ဟောဖို့ကြိုးစားဒါပေမဲ့အတန်မထွက်တော့ဘူးနောက်နေမလဲကိုအောင်ပြန်မလာတော့ဘူးထိန်ပင်အောက်မှာမနေညာကလည်းပိုးပြီးအမေတချောင်းထွက်လာခဲ့ဒါဆိုကိုအောင်ဘေးရောက်သွားလဲထိန်ပင်အောက်ကတစီကြီးကရောက်ဘူးလေအဲ့ဒီပင်ကဘာကြောင့်လူပြောက်တိုင်းအမိအစ်စ်ထွက်လာတာလဲအမှန်တရားကိုသိချင်ရင်အပိုင်းနှစ်ကိုမလွတ်တမ်းကြည့်ပါဘာလို့ဆိုရင်နောက်တစ်ယောက်ပျောက်တော့မှမလို့ပါ